ကျွန်တော်တို့မှာတော့တရချောင်းမြို့နယ်ကနေတီရီကရာသာကုန်းကျောင်းဆရာတော်မန္တန်တပန္နိတမဟာတီတက်တော်ရှိဆယ်ချောင်းနယ်တိတ်ကတော့၆၆ဝါရဲ့တာတို့ကိလနအန်တီမှာအဲ့ဒီဇာပနဘူဇာသဘင်ကိုတထောင်၃၉၀နှစ်ကုနှစ်တဘိုးတွဲလာဆန်း၁၂ရက်မှာလာဆန်း၅ရက်တိစီကားသမိတ်စွာကျင်းပခဲ့ရမှာနောက်ဆုံးလေးကိုရောက်ရှိလို့လာခဲ့ပြီဖြစ်ပါတယ် ထောင်းနေရလို့ရှိစေခွန်ဝေးခေါလုံးနွေစာတပေါင်းမာတိပခါဆောင်ရာ ဆန်း၅ရက်အင်္ဂါနေ့ညမှာဆရာတော်ဘုရားကြီးဘုရုဇာရုပ်လတ်တော်ကိုတေဇောတက်ဖြင့်ပူဇော်မှာဖြစ်တယ်တွင်ရက်ဝေးရက်နေ့မှာပရိသတ်များဟာတပွဲပွဲရောက်ရှိလာကြပါတယ်ညနေ၆နာရီမှာအမျိုးသားရေးအဖွဲ့များကအလောင်းထံအကားဖြင့်နောက်ဆုံးပူဇော်ကြတော့ကြပါတယ်ရှင် Thank you.
balakada. Sayado yo balakada. Sayado yo balakada. Tegi de nyawa duma. Kajalo puyoma. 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 Thank you.
bayang yang si lari kamaru. Zamana boy jemba ya. Kuenji tema perita mia jepia meja si galu ni bari. Awi wamu hu aluka mana do setu dida mana mia. Bahusa jong do tangga mana do jama yitana. Zai sai kamia ma mi yang zumia pi. Teng teng nying lu ni bari. Mi yang zumia ye lema. Moti mi ma. Wang wang si sui. Mien dui ya de. Mien pia ta ji ga do. Lang daik do be pi bari. Ayo kita kalah, wanda-wanda, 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 ayo